ချိုးစကီချင်ရဒီ GM စနစ်နဲ့ထုတ်လုပ်ထားလို့တန်ရှင်းမှုရှိပြီးဘေးရည်ရဖြစ်နေအချက်မဖောက်ထားဘူးတာရှိခံထားလို့ပစ္စည်းတွေလည်းမပါဘူးချိုးစကီချင်မအောင်ဆုံးကျင်ကျင်းပတဲ့ဘာသာပေါင်းစုံညီညွတ်ရေးညီလာခံကရရှိလာမဲ့အချက်တွေကိုလာမဲ့21ရာစုပင်လုံးညီလာခံမှာဘာသာရေးအခန်းကဏ္ဍတစ်ခုအနည်းနဲ့တင်ပြသွားဖို့ရှိတယ်လို့သိရပါတယ်။ဧပြီလ26ရက်နဲ့28ရက်နှစ်ရက်ကြာပြည်ပဆိုင်ရာစီးပွားရေးစင်တာမှာကျင်းပနေတဲ့ညီညွတ်ရေးညီလာခံကိုတက်ရောက်လာတဲ့သာသနာရေးနဲ့ယဉ်ကျေးမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးသူရဦးအောင်ကမီဒီယာတွေကိုအခုလိုအသိပေးပြောကြားခဲ့တာပါ။ကျင်းပနေတာကျင်းပနေတယ်ဒီလာကံကနေပြီမှာဒီလိုပဲပွဲကနေပြီမှာခုနကပေါ့လေပရိုပိုဇယ်ဒီအကြံဥပဒေတွေထွက်ပေါ်လာဖြစ်ပါတယ်ထွက်ပေါ်လာမှာတည်ကြပါတယ်ပြီးတဲ့ခါမှာဒီအကြံဥပဒေတွေကိုခုနကပေါ့လေလူလူတွင်ကအတော်တွေမှာလည်းပြန်ချပေးပြီးတော့မှဒီတစ်ခါပေါ့လေဆက်စင်ဆွေးနွေးမှုတွေရယူတော့ဖို့လေရှိမှာဖြစ်ပါတယ်အဲ့ဒီခါမှာခုနပြည်စုံနဲ့ဘာသာရေးပိုင်းဆိုင်ရာအကြံဥပဒေတွေပရိုပိုဇယ်တွေကိုလက်ဆက်ဒီရာဇူပနိုညနာမှာကျန်သွန်းတော့နေတယ်ခုပြောလာကြတဲ့ဘာသာကောင်းဆုံးဒီဒီကနေပြုပန်းသွားမှာဖြစ်ပါတယ်နှစ်ရက်ကြာဆွေးနွေးပွဲမှာဂန္ဓပေါင်းဆောင်ကဘာသာရေးခေါင်းဆောင်တွေရဲ့အဆိုအမိန့်တွေအဖွဲ့လိုက်ဆွေးနွေးမှုတွေအပါအဝင်အခြားအသင်းအဖွဲ့ခေါင်းဆောင်တွေရဲ့အယူအဆတွေကိုပါရယူသွားမယ်လို့သိရပါတယ်ရရှိလာမဲ့အချက်တွေကိုတင်ပြသွားမယ်21ရာစုညီညွတ်ရေးပင်လုံးညီလာခံကိုတော့လာမဲ့မေလ24ရက်နေ့ကစတင်ပြီး9ရက်ကြာနေပြည်တော်မှာကျင်းပတော့မှာဖြစ်တယ်လို့သိရှိရပါတယ်